လာတဲ့ကျွန်တော်တို့မြို့ကလေးကိုအလဲတစ်ခေါက်ရောက်လာပါလားလို့ဟန်ဆောင်မှုကင်းတဲ့စေတနာရင်မတကယ်ရင်းနှီးမဲ့စစ်သားတွေရှမ်းပဲပုတ်လို့ခေါ်ချင်ခေါ်ပါစေဒါကိုပြမယူနိုင်ပါဘူးလေတကယ်ဆိုရှာမျိုးရဲ့ပြင်းမြဲတဲ့ရိုးရာကျွန်တော်ဟာနေရှမ်းပဲပုတ်ပါပဲကင်မင်းတဲ့အလုံးကိုလေလာလဲစစ်ချင်